จ้าหนีจ้าไม่จ้าอ่ะไม่ได้โดนนี่ดุฐวดีมิกกาမြန်မာနိုင်ငံမြကြီးလေးစင်းတရားဘယ်မြက်မြက်လက်တက်လဲ5အော်သမီးလာ9မြက်လေးဘာတွေရဖြစ်မို့သူကလာတာခမတမိုင်းနေအောင်ရောက်တိုင်းကပါပါလာမြကြီးလေးစင်းတရားအဲ့တော့မအေယာဝဒီမြက်ဟုတ်တယ်အေယာဝဒီဟုတ်တယ်လားဘာကနားလဲလိုက်ဘူး